သူနဟုဘခဲနေမိဝဲကညောကွယ်လေးလို့လားရေဒီယိုခရန်ဒဘဝဘဒုကနာနာဖိုခဲလေတေတာရီလာဘဒုတညာစုခဲနေမိဝဲတတ်တူကေထောလရမတိကလိတိဖယာကိုပျော်သူတရားခုစီဝဲတကာခင်းနေလို့ဖဲမဟာလာအောက်တိုဘာစီခွီတော့ခဆကတော့နေပျော်စီတော့ကညောတော့ကလိတသူပလက်သူမှုတော့ခဲနေလေသူပါဖို့အပစတတ်တူကေထောဝဲဖဲရမတိဝါလီကလဲကြောခဲတော့ဆောခိုညောချောင်းဖယာကိုတတ်လော့ကပါခိုပြောစဒီယာခုစီဝဲတကာကြီးနိပလဘဝဟိဒါကဆော့ဖို့စီဝဲသူတင်ညာပါနိလပလဘဝဟိဒါကဆော့ဖို့တကာစီဝဲလအဝတဲ့သူတို့နေမြဝဒါသူတို့လူလူနိလဟဲ့ထော့ပါခုတော့ဒီယာခုဒီယာခုရဘတော့စနေဖကလိုဟပဖလိုထော့တော့ဘကေဆူလောအလဖလူတကပါနိလခဲပတင်ညာပါလအတိလီဘစီအမီခွန်နေပတတင်ညာလတိလဆက်ဒီပါပတမီတမောမေဝီနိပကထူတော့ပဖလာတကဆော့နိလကြီးနိခဲနဲ့လေပလဘဝဟိဒါကဆော့ဖို့စီဝဲနိလဒီကြီးကတိဝဟိတာကစလောဘူတော့ပြောသူဖတ်စီဝဲသူနေဒီရခွက်လက်တီမြို့ဝဒသူတို့လူလူဒီရခုသူခွက်တော့ဆိုဝေမင်းထို့တော့ပါစခဲစီကညတာကစောဝလခုတိပါကပါကလောလောဆောဆောတင်းဒီဝဲပါနေလားဒီနေ့ဆိုတတ်ဒီကေရောဖဲမဟာကောကတော့နေပြောသူကလောဖာတို့လူခါလောဆောကလောဖာတို့စုညောချောဖယားကိုတတ်ဒီကေထောလောတော့ရမတိကောလိကလဲကြောက်ခဲတော့လိကောတိဘဘတော့ဘူကိနေခဲနဲ့လေတူပါဖို့သူကလောစီဝဲနေလားကတခဲလရမတိကလေကလစ်ကပီယသူတော်ခဲနဲ့လေသူပါဖူဘဆတခါလိုတာကဲထောဝဲဆိုလရမတိကတရီအရှောကလက်တော်တနတိလစုကလစ်ကတခါလိုတာကဲထောဝဲလပီယသူသူခကဆေဘီဂျီအက်သူပါဖူတော်ခဲနဲ့လေဘဆနီလခဘလိုတာဒီကဲရောဟိုတခါတိကူဝဲရမတိကတရီခီကပါလသူလေတဟာရကီလော့ကလေဟိုဆိုလေကတထောတာလကလမှုခုလကရညာဆိုကလမလလက်ထောကီလော့တိဖာစစ်ကပေါ့ကိုရလကလပူဒီနီလောဂင်းနီတင်ညာပါနီလော